ကျောင်းသားကိုစားပါတော့အယူသားလေးမှာသွားပြီးတော့မင်းမပြရပါဘူးဒီမိုကရေစီမိတ်ဆွေပါတီများနဲ့ဒီမိုကရက်တစ်ပါတီမြန်မာတို့ပူးပေါင်းပြီးမျိုးသားအောင်ပွဲနေ့စပြီးဟောပြောပွဲအခမ်းအနားတစ်ခုကိုမန္တလေးတိုင်းဒေသကြီးဒီမိုကရက်တစ်ပါတီမြန်မာရုံးချုပ်မှာနိုဝင်ဘာလ20ရက်နေ့ကကျင်းပပြုလုပ်သွားခဲ့ကြပါတယ်မန္တလေးတိုင်းဒေသကြီးဒီမိုကရက်တစ်ပါတီမြန်မာမန္တလေးတိုင်းဒေသကြီးရုံးဝင်ကျင်းပသောမျိုးသားနေ့အထိမ့်မှတ်ဆွဲပေးဖို့သောတဝန်လာဒီမျိုးသားနေ့သည်မြန်မာနိုင်ငံ၏လွတ်လပ်ရေးကျူးကွန်းမှုသမိုင်းတွင်ရေးပါအရာရောက်သောနေထူးနေမဲ့ဖြစ်ပေသည်ခန္ဓာကိုဒီမိုကရက်တစ်ပါတီမြန်မာဥက္ကဋ္ဌဦးတူဝေအတွင်းရေးမှူးချုပ်ဒေါ်သန်းလူဒီမိုကရေစီမိတ်ဆွေပါတီများမှတာဝန်ရှိသူတွေပါတီဝင်တွေစာပေပညာရှင်တွေနိုင်ငံရေးနယ်ပယ်ကသူတွေပါဝင်လူ့ရေးတရားလောက်တက်ရောက်ခဲ့ကြတယ်လို့လည်းသိရပါဗျ။ဒီခန္ဓာမှာဦးတူဝေကမျိုးသားနေဖြစ်တည်ခဲ့ပုံနဲ့ပတ်သက်လို့ရှင်းပြပြောဆိုသွားခဲ့တယ်လို့လက်ရှိမြန်မာနိုင်ငံမှာကျန်းမာရေးကဏ္ဍနဲ့ပတ်သက်လို့ပြင်ဖို့လိုအပ်နေသေးတယ်လို့လည်းသူကပြောဆိုသွားခဲ့ပါဗျ။အဲ့ဒီ1920ခုနှစ်မှာဆိုရင်ကျွန်တော်တို့မြန်မာနိုင်ငံဟာနိုင်ငံတစ်ခုရဲ့အခြေအနေမှာတော့မရှိပါဘူးကျွန်တော်တို့မြန်မာနိုင်ငံအင်္ဂလိပ်အစိုးရသိမ်းပိုက်ပြီးတဲ့အခါမှာအိန္ဒိယကပြည်တစ်ဆင့်အုပ်ချုပ်တယ်မြန်မာနိုင်ငံဟာအိန္ဒိယနိုင်ငံရဲ့ပြည်နယ်တစ်ခုရှိမှရှိသေးတယ်အိမ်ချောင်းသိချလာအောင်ပေါ့နော်တစ်ဖက်ဖက်ကနေပြီးတော့ပြင်းနိုင်ခဲ့တဲ့အဆင့်ရှိတယ်ဒါပေမဲ့ကျွန်တော်တို့ကအခုအချိန်ကမှအဲ့ဒီအဆင့်တွေကျသွားတယ်ပေါ့နော်အခုဆိုလို့ရှိရင်လူနာပြောက်ကမိမိအတွက်တာဝန်နဲ့အားလုံးကိုမိမိပဲယူရတယ်အဲ့ဒါလေးဟာကျွန်တော်တို့ပြင်ကြရမှာပေါ့နော်တခြားထဲမှာပဲမြန်မာနိုင်ငံကမျိုးသက်စစ်လူငယ်တွေဟာတမိုင်းကြောင်းနဲ့ပတ်သက်လို့လေးလာခွင့်တွေဆုံးဆုံးရရတယ်လို့လည်းအခမ်းအနားကိုတက်ရောက်လာတဲ့ဒေါ်တန်းတန်းတို့ကပြောဆိုလိုက်ပါတယ်။ဒီလိုပြောနေရမလို့ပါဘူး။ဒါပေမဲ့ဒီမျိုးသားနေလို့ပါလို့ဆိုရင်ဒီတမိုင်းကြောင်းကပေါ့လေကျမတို့ဗမာပြည်မှာလည်းတမိုင်းကြောင်းကိုဖျောက်နေဖျောက်ချာရှိတယ်ဆိုတော့ဒီနောက်လာနောက်သားတွေလူငယ်တွေမျိုးသက်တွေကဒီတမိုင်းကြောင်းနဲ့ပတ်သက်လို့ရှိရင်သူတို့မှစည်စည်ချာချာနေလာဖို့အတွက်ဟိုဒီအခွင့်အလမ်းမရခဲ့ပါဘူး။မျိုးသားအောင်မွေးနေ့ဟာလွန်ခဲ့တဲ့1920ခုနှစ်မှာမြန်မာတက္ကသိုလ်ကျောင်းသားတွေကအင်္ဂလိပ်ကိုလိုနီပညာရေးအပ်ဥပဒေကိုစန့်ကျင်ပြီးပထမဆုံးအကြိမ်စတင်တပိတ်မှောက်တဲ့နေ့ကိုဂွန်ပြူတတ်မှတ်ခဲ့တာဖြစ်ပါတယ်ခင်ဗျာအဲ့ဒါတွေကလည်းဆက်မိဖို့ဆိုတာလေ